အားလုံးမင်္ဂလာပါ UK Musty ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါအခုချိန်ဒီတော့ကျွန်တော်လေးစိတ်ပါပဲပေါ့ဗျာဒါနောက်တနိုင်ငံတော့ဘူးတင့်နေတာပေါ့ဒါမထင်မှတ်ပဲနဲ့အခြေအနေတွေကြောင့်တော်တော်လေးတိုင်ပတ်နေတော့အခုကျွန်တော်လေးစိတ်မှာစောင့်နေတယ်စပီးကိုတွားရမယ့်အခြေအနေက Flight Go Bar ရောကတော်တော်လေးကို delay ဖြစ်နေတယ်လက်ရှိမှာအခုလေးစိတ်မှာရောက်နေရင်အားရရပေါ့ညာနောက်ဆုံးရောက်အားကစားသတင်းလေးအချို့တင်ဆက်ပေးခြင်းလေအဲ့ဒါကဘာလဲဆိုတော့လက်ရှိမှာနောက်ဆုံးရအားကစားသတင်းလေးအကြောင်းကိုကျွန်တော်ကြည့်ရင်းနဲ့ကျွန်တော်သဘောကျတဲ့တချို့သတင်းလေးတွေတက်တယ်အဲ့ဒါကတော့ဒါစိတ်ဝင်စားစရာအနေနဲ့မနေ့ကအားလုံးနဲ့သိထားတဲ့အတိုင်း Real Madrid ရဲ့အသင်းကောင်းဆောင် Sergio Ramos ကကရက်တစ်မှာ16နှစ်ကြာကစားခဲ့ပြီးမှသူ့ရဲ့အသင်းကနေလမ်းခွဲဖို့ဆုံးဖြတ်လိုက်တယ်ဆိုတော့ဝီယက်ကသူ့ကိုကမ်းလှမ်းခဲ့တဲ့ကမ်းလှမ်းမှုတွေမှာဒါသူလိုချင်တဲ့ကမ်းလှမ်းမှုမျိုးမပါခဲ့သလိုသူကိုယ်တိုင်ကလည်းအသင်းမှာဆက်နေခြင်းခဲ့တယ်ကျွန်တော်မမရရ2005မှာဝီယက်က Sergio Ramos ကိုဒါပေါင်တန်း30ပတ်ဝန်းကျင်လောက်နဲ့ခေါ်လိုက်တာဗျအဲ့ခေတ်ကကျွန်တော်မမရရခေါ်ပြီးတော့မှဒီဝီယက်မှာတကယ်အရေးပါတယ်ကစားမှအဖြစ် right back ကစကစားရင်ကတောက်လျှောက်ချီဆွမ်းပြတဲ့သူ့အနေနဲ့16နှစ်အကြာမှာမက်ဒရစ်အတွင်းကိုစွန့်ခွာခဲ့ပြီဒီနေရာမှာသူဘာပြောလဲဆိုတော့ဒါလက်ရှိမှာ Sergio Ramos ကဘာပြောလဲဆိုတော့ကျွန်တော်ဘွားရဲ့အခက်အခဲဆုံးအခိုက်တန့်ပါဒါ Real Madrid အသင်းနဲ့နှုတ်ဆက်ဖို့အချိန်ကျလာခဲ့ပြီလို့ပြောပြီးတော့ဒီနေရာကိုကျွန်တော်စရောက်ခဲ့တဲ့အချိန်လက်ရှိချိန်ဒီမိသားစုလိုရှိပေးခဲ့တဲ့အတွက် Real Madrid ကိုအရန်ကျေးဇူးတင်တဲ့ဤပြတွေကစားမတွေအားလုံးကိုဒါကျွန်တော်နှုတ်ဆက်တာတော့မဟုတ်ဘူးကျွန်တော်ပြန်လာခဲ့မယ်ဆူဖလာသူ22လုံးရခဲ့တယ် Champions League ဖလာ4လုံးအပါဝင်အဓိကဆူဖလာတွေအများကြီးစုခုခဲ့တယ်နောက်ဆုံးအနေနဲ့သူပြောတာပေါ့ဒီနေရာကိုလာတာနှုတ်ဆက်ဖို့မဟုတ်ဘူးဒီကကကျွန်တော်တနေ့ပြန်လာမယ်ဆိုပြီးသူပြောခဲ့တယ်ဒီနေရာမှာ Real Madrid အသင်းကဒါ Sergio Ramos နဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိထားတာပေါ့ Sergio ပါအချက်လက်ရသူကအဓိကဒီ Ramos ကို Real ကတတန်းတိုးဖို့လုပ်တဲ့အခါ COVID ပြဿနာတွေကြောင့်ဝင်ငွေတွေလျော့နေတဲ့အချိန် Santiago Bernabeu ကိုလည်းသူတို့ဘက်ကဒါဒီ Quintet Simon Game ပြန်ပြင်နေတဲ့အခါမှာသူတို့ဘက်ကလုံးဝကိုဒီအများကြီးမကမ်းလှမ်းနိုင်တော့စာချုပ်တစ်နှစ်ကမ်းလှမ်းတယ်ဒါပေမဲ့အဲ့မှာလောက်ခလာစားကဆရာကလည်းရှော့တယ်ဒါကို Real Madrid ကကမ်းလှမ်းတာကို Ramos ကလင်းငင်းစားလိုက်တယ်အဓိကကသူကပတ်စံကတကယ်ကမဟုတ်ဘူးသူဒီမှာဆက်နေခြင်းတွေကြောင့်နှစ်နှစ်ပေးပါလို့တောင်းဆိုတယ်ဒါပေမဲ့ Real Madrid ကသူ့ကိုနှစ်နှစ်ပေးဖို့အဆင်မပြေဘူးလို့ပြန်ပြီးအတုံးပြန်တဲ့အခါမှာသူကတစ်နှစ်စာချုပ်နဲ့ကမ်းလှမ်းတယ်တကယ်တော့တစ်နှစ်စာချုပ်နဲ့ကမ်းလှမ်းဖို့သူလက်ခံမယ်လည်းပြောလိုက်ရောမပြောမနဲ့ Real Madrid ဘက်ကသူ့ဘော်ကိုစာချုပ်တက်တန်းပြည့်သွားတဲ့ထွက်ဒါဘယ်လိုပြောမလဲတက်တန်းတိုးသွားဖို့အစီအစဉ်မရှိတော့ဘူးဆိုတဲ့သဘောမျိုးနဲ့ဆုံးဖြတ်ခဲ့တဲ့အတွက်ကြောင့် Sergio Ramos ဟာနောက်ဆုံးမှရွေးချယ်စရာမရှိတော့ဘူးဒါအတင်းကထွက်ခွာဖို့ဖြစ်သွားတယ်ဆိုပြီး Ramos ကိုပြောတယ်ဆိုတော့အခု35နှစ်ရွယ်ရှိတဲ့ Sergio Ramos ကို Rogina Club တွေအများကြီးတဲ့မှာ Paris Saint-Germain ပါတယ် Premier League က Manchester United Manchester City ပါဝင် Club တော်တော်များများအလွတ်ပြောင်းရွှေ့ခြေတိုင်းလူချင်းနဲ့ Juventus လည်းပါတယ်ဟော Ramos အနေနဲ့ Real Madrid ကထွက်ခွာသွားတဲ့အချိန် Real Madrid အသင်းကတခါလေကြာရင်စဉ်းစားကြည့်တာပေါ့သူတို့ရဲ့ policy ကြောင့်လည်းဖြစ်နိုင်တယ် Cristiano Ronaldo ထွက်တဲ့အချိန် Raul ထွက်တဲ့အချိန်တစ်ဖက်ကဒီဘယ်လိုပြောမလဲဒီ Iker Casillas ထွက်သွားတာတို့ဒါ Alonso ထွက်သွားတာတို့ဒီဒီဘက်ကဒီ Pepe ထွက်သွားတာတို့သူတို့ရဲ့ legend ကစားသမားတွေထွက်သွားတဲ့အချိန်တိုင်းမှာ Real Madrid အနေနဲ့ဒါရန်ရက်ဆက်ရကြတယ်လို့လေဒါဆိုကြသလိုတစ်ဖက်မှာလည်း legend ကစားသမားတွေပေါ်ဖို့သူတို့ဘက်ကလုံးလုံးကြီးအသင်းမှာအနားယူဖို့ဆိုတာကဘယ်တော့မှမဖြစ်နိုင်သေးတဲ့ဒါဆုံးဖြတ်ချက်မျိုးလို့ပြောထားတယ်ဒါပေမဲ့ Real ကသူ့ plan နဲ့သူသွားတာဆိုလို့ပြောတော့ခက်တယ်ကြဒါဘာပဲဖြစ်ဖြစ် Sergio Ramos နဲ့ဒါ Real ကထွက်သွားပြီးတော့ chapter အသစ်ကိုစတင်ရှောက်လန်းပြီးဒီနေရာမှာလက်ရှိမှာ Real ကတော့အခု Ramos ထွက်သွားတဲ့အခါမှာ Rafael Varane ကိုအပြီးသက်နောက်ထပ်အသင်းမှာဆက်နေဖို့နဲ့ဘလိုဈေးရရရောင်းမှာမဟုတ်ဘူးလို့ဆိုတဲ့အတွက်ကြောင့် Varane ကတော့ဆက်ရှိမယ်။တခါ Ramos လိုပဲ legend ကစားသမားကြီးတစ်ယောက်ဖြစ်တဲ့ Gianluigi Buffon ပေါ့။လက်ရှိမှာ43နှစ်ရှိပြီ။ဒါသူကဒီသူ့ရဲ့ကစားသမားဘဝကိုစတင်ခဲ့တာကမှန်မှန်ရရ1995မှာပါမာအသင်းနဲ့ဒါ debut စတင်ခဲ့တယ်။ပါမာနဲ့အသင်းနဲ့စတဲ့ Buffon ဟာ2021မှာ26နှစ်အကြာမှာပါမာအသင်းကိုတချို့ပြန်ရောက်သွားတယ်။ပါမာနဲ့2023ထိဘူဖွန်စာချုပ်တက်တန်းတိုးတယ်။ပါမာကအခုလောရှိမှာ CDB ကိုရောက်နေတဲ့အတွက်သူ့အနေနဲ့တချို့ပြန်ပြီးတော့သူ့ရဲ့ကလပ်ဟောင်းကိုပြန်သွားတာပါ။ဒီနေရာမှာဘူဖွန်နဲ့ Juventus ရဲ့ခီးစဉ်က19နှစ်ရှိတယ်ဗျာ။ Ramos 3နှစ်ပိုတယ်။ဘူဖွန်ကဂျာထဲမှာဒီ Paris Saint-Germain ကိုသူတစ်နှစ်သွားလိုက်ပြီးတယ်။ပြီးတော့မှ Juventus ကိုတချို့ပြန်လာတာ။နောက်တစ်ခုကဒါ Italy ဘက်ကိုပဲကြည့်ရင် Gattuso ကဒီ Fiorentina နီးပြရာတို့ကိုပြီးခဲ့တဲ့3ပတ်2ပတ်ကျော်3ပတ်လောက်ကမှလက်ခံထားတာဒါပေမဲ့ Gattuso အနေနဲ့ Fiorentina နီးပြရာတို့ကထွက်သွားပြီအဓိကက
နွေရာသီမှာအပြောင်းရွှေ့ဘလူးသုံးချမလဲကစားမတွေဘလူးခေါ်မလဲဘလူးပုံစံနဲ့သွားမလဲဆိုတဲ့သဘောတူညီမှုမရတဲ့အတွက်ကြောင့်ကလပ်သင်းရဲ့ဒါဆုံးဖြတ်မှုကိုသဘောမကျတဲ့ထွက်သွားတယ်ဒီလိုမျိုးပြဿနာတွေအရင်ကလည်းဖြစ်ပိုးတယ်လာဇီယိုအသင်းနီးပြအဖြစ်ဒါလက်ရှိ Leeds United ရဲ့နီးပြမာဆယ်လိုဘီယာဆာလဲတခါကံလန်ခဲ့ဘလို့သူလက်ခံလိုက်တယ်နောက်ဆုံးမှာဘလို့ဖြစ်သွားလဲဆိုတော့လာဇီယိုရဲ့ project ကိုသူမကြိုက်လို့ထွက်သွားတယ်ဆိုပြီးတော့ရှိခဲ့တယ်ဒါအခုဒီဒန်ဒီအနေနဲ့နောက်တစ်ခုပြောချင်တာက Chelsea သင်းရဲ့လူငယ်ကစားမထမိုရီက AC Milan ကိုအပြီးသက်ပြောင်းသွားပြီဒါလက်ရှိမှာထမိုရီဟာ Chelsea အသင်းကဘယ်လိုပြောမလဲသူ့ကိုဒါရောင်းချဖို့သဘောတူခဲ့တယ်အငှားချပြီးတဲ့အချိန်မှာရောင်းချတယ်23နှစ်ရွယ်ရှိတဲ့အင်္ဂလန်ကစားမအတွက်ပေါ25တန်းနဲ့သဘောတူလိုက်ပြီဒါ AC Milan နဲ့6နှစ်စာချုပ်ချုပ်သွားတော့သမိုးရီအသင်းပြောင်းသွားပြီဒီနေရာမှာ Chelsea ဘက်ကိုကြည့်ရင်ကျွန်တော်တို့ဒါအပြောင်းအရွှေ့မှာ Chelsea ကနည်းနည်းလေးတော့လှုပ်ခတ်မှုတွေများတယ်သူတို့လိုချင်တဲ့ Inter Milan ရဲ့နောက်ခံလူ Hakimi ဆိုရင် Paris Saint-Germain နဲ့သူတို့အပြိုင်လိုက်နေတယ်ကစားမက PSG ထက် Chelsea ကိုပြောင်းကျင်တယ်ဒီနေရာမှာ PSG ကလည်းဒါ Inter Milan ကလေ Hakimi ရဲ့အပြောင်းအရွှေ့မှာဒီထက်ပိုရနိုင်မယ့်ပြောင်းရွှေ့ခြင်းမျိုး Chelsea ကဒီပြောင်းရွှေ့ခြင်း plus နောက်ခံလူ Marcus Alonso ဒီဘယ်လိုမဲ့ Emerson ကိုကမ်းလှမ်းနေဒါပေမဲ့ PSG ကဒီ Inter Milan ကအလွန်ဆိုကိုလိုချင်တယ်ဆိုတော့အဲ့ကြားမှာညှိနေတယ်ဒီနေရာမှာ Chelsea ဘက်ကနောက်ဆုံးအဆင့်ဆွေးနွေးမှုရတယ်လို့ပြောထားတယ်ဒါပေမဲ့အခုကျွန်တော်တို့ခုနကြည့်တဲ့အခါမှာနောက်ဆုံးသတင်းတစ်ပုဒ်မှာဘာတွေ့လဲဆိုတော့ဒီဘာတွေ့လဲဆိုတော့PSG ဟာ Chelsea ကခေါ်ဖို့လုပ်နေတဲ့အဲဟိုဘယ်လိုပါမယ် Hakimi ကိုလုံးဝအလျှော့ပေးမှာမဟုတ်ဘူးလို့ပြောထားတယ်။သူတို့ဘက်က Euro တန်း80ထိတိုးပေးမယ်။ Inter က Euro တန်း60 80တောင်းတာတော့သူတို့ကြားမှာ10တန်းกว่าတယ်။ဆိုတော့ Chelsea ထပ်ပို့ပေးထားပြီ။ဆိုတော့ Hakimi ကို Inter Milan က Chelsea ကိုရောင်းမလား Paris Saint-Germain ကိုရောင်းမလားစောင့်ကြည့်ရမယ်။ဒီနေရာမှာ Chelsea ဘက်က Haaland ကိုလည်းသူတို့ခေါ်ချင်နေတဲ့အခြေအနေမျိုးရှိပြီးတော့ Haaland ကိုအစောပိုင်းတုန်းကဒါ Tammy Abraham Plus ပေါင်တန်း60ဆိုပြီးကားလန်းနေဒါပေမဲ့ Borussia Dortmund ကပြက်ပြက်သားသားပြောထားတယ်တန်း150တောင်ပေါင်မဟုတ်ဘူးเนาะဒီပေါင်တန်း150တန်ကြီးရှိတယ်ဆိုပြီးပြောထားတယ်ဒါလက်ရှိနေထားပေါ့နောက် Arsenal ကလည်း Van White ကိုတန်း40နဲ့ကားလန်းမှုကညှင်းဆန်ပေးချလိုက်တော့အခုလောလောဆယ်မှာ Van White ကိုခေါ်ခြင်းနဲ့ club ထီတဲ့မှာ Arsenal ဟာနောက်တစ်ချိန်ကားလန်းနေနဲ့45တန်းနဲ့ထပ်ကားလန်းနေပေါ့ကျွန်တော်တို့အဲ့လောက်ကြီးသဘောမကျဘူးဒါပေမဲ့သူတို့ကတော့ဒါခန်းစစ်ကိုနည်းနည်းအားပြည့်ချင်တဲ့သဘောများလားမသိပဲ45တန်းနဲ့ကမ်းလန်းနဲ့ဘလူးချင်းနေရှိမလဲမသိဘူးဒါအာစနယ်ဘက်က James Maddison ကိုလည်းစိတ်ဝင်စားတယ်ဆိုပြီးသတင်းတက်နေတယ်ဒါပေါင်တန်း60လောက်နဲ့ဖြစ်နိုင်တယ်ပေါ့ကျွန်တော်တို့မဖြစ်နိုင်ဘူး80 80လောက်ပဲ Leicester ရဲ့ကစားမတွေကဈေးကြီးတယ်ဗျာဆိုတော့ James Maddison ပေါ့နောက် United ဆိုရင်လက်ရှိမှာ Kieran Trippier ကိုသူတို့ခေါ်ခြင်းတယ်သူတို့ Euro 13တန်းနဲ့ကမ်းလန်းနဲ့ Trippier ကိုဒါ Atletico Madrid က Euro 140တက်မှတ်လိုက်တယ်ကြောကြတာကအစောပိုင်းတော့ကယူရိုတန်း30 United ကဈေးရှုပ်လိုက်တဲ့ကြောင့်တန်း3တန်း40ဆိုတော့ဒါပေမဲ့ United အနေနဲ့ဒါ Kieran Trippier ကိုပေါင်တန်း20ထက်ပိုမပေးဘူးဆိုပြီးတော့ဆုံးဖြတ်လိုက်လို့ Kieran Trippier ဟာပြောင်းဖို့မပြောင်းဖို့မသေးကြတော့ဘူးလက်ရှိမှာသူကဒီဒါအသက်30ရေရှိပြီး Atletico Madrid ကသူ့ကိုရောင်းချဖို့မရောင်းချဖို့ကိုတော့စောင့်ကြည့်ရမယ်လက်ရှိနေထားရတာဒီဘယ်လိုပြောမလဲအခြေအနေကတော့အပြောင်းရွှေ့တဲ့မှာစိတ်ဝင်စားစရာတော်တော်များများရှိတယ်ဒါဒီအပြောင်းရွှေ့တဲ့မှာကျွန်တော်တို့နောက်တစ်ခုကဒန်တီတစ်ခုကြည့်ရတဲ့အခါပါလဲဆိုတော့ဒါဒီအင်တာမီလန်ရဲ့တောင်ပန်ကစားမ Ashley Young ကဒီ Aston Villa ကိုပြောင်းဖို့တည်ကြတော့ရှိပြီဆိုတော့မကြမီချင်းနဲ့မှာပဲဒီကစားမကအသင်းဘက်ကိုဒါ Premier League ကိုတကြောပြန်ရောက်လာမယ် Liverpool အနေနဲ့လည်းအခုလောလောဆယ်မှာဒီ Pellegrini ပေါ့ Roma ရဲ့အသင်းကောင်းဆောင် Pellegrini ကိုသူတို့လိုက်နေတယ်ဒါပေမဲ့ Pellegrini ကိုဒါ Mourinho ကလုံးဝလက်မလွတ်ချင်တဲ့အတွက် Liverpool ဘက်ကတော့တခြား option ကိုသူတို့စဉ်းစားနေတယ်ဒါသူတို့အနေနဲ့ဒါဘယ်ကစားမကိုခေါ်ယူနိုင်မလဲ Klopp အနေနဲ့ဘယ်လိုပြင်ဆင်ရမလဲဆိုတဲ့အချက်တွေကိုတော့သူတို့ဘက်ကယာတီ pre-season မစခင်မှာသူတို့ဘက်ကစောင့်နေတယ် Tottenham ဆိုရင်လက်ရှိမှာအီတလီနဲ့အတူခြေစွမ်းပြနေတဲ့ဘယ်နောက်ခံလူစပီနီဇိုလာပေါ့ရိုမာအသင်းမှာတကယ်ကောင်းတယ်လက်ရှိယူရိုမှာအကောင်းဆုံးကစားမရတယ်မှာတယောက်ပါတယ်ဒါစပီနီဇိုလာကိုသူတို့ရအောင်ခေါ်နေတယ်ထော့တန်ဘက်ကကျွန်တော်ကြည့်တာပေါ့ထော့တန်နီးပြကိုတိုင်ကရိုမာနီးပြဖြစ်တဲ့နီးပြရိုမာနီးပြထော့တန်နီးပြလုံးမှာဖြစ်တဲ့အတွက်ကြောင့်ဒါသူကိုတိုင်ကသူ့ရဲ့ကစားမဟောင်းပြန်ခေါ်ခြင်းနဲ့ဒါကြောင့်လဲဒါဒီရိုမာနီးပြဖြစ်တဲ့သူကရိုမာကစားမတွေကိုပြန်ခေါ်ခြင်းပြီးတော့ဒါထော့တန်နီးပြဟာမော်ရီညိုကဒီထော်တန်ကစားမတွေကိုရိုမာကိုပြန်ခေါ်ဖို့စဉ်းစားနေတချို့တော့ပြောသေးတယ်နီးပြနှစ်ယောက်လဲလိုက်ရတယ်ကိစ္စဆိုပြီးပြောထားလည်းရှိတယ်ဒါလက်ရှိအနေထားပေါ်တော့ဘာစီလိုနာဆိုရင်ဒါဒမ်ဘေးလီကိုသူတို့ဘက်ကအဓိကစာချုပ်ချုပ်ဆိုနိုင်မယ့်အခြေအနေကတော်တော်လေးကိုအဆင်မပြေဘူးပြဒမ်ဘေးလီရဲ့အနေထားကိုယ်တိုင်ကလည်းအသင်းကရရှိ
กลัดดิ้งก็ตัดดันตู้เมตัดดันตู้มุกมาเล็กขยันเอาตู้นี่เนี่ยยองชาเมลูเซนซาทาโร่ตาดัมเบลี่เดียวเลยดิ้งก็ทั่วขวาตัวนี่เนี่ยตาโรนัลดูก็รออารมณ์ตีทาร์เรตันยูไนเต็ดก็ป่าวสักคนนั้นเนี่ยตอนนี้ลูกค้าสักคนนั้นเนี่ยกันแล้วเนี่ยสวีเดนนี่เราพบยาทาร์เร่พอดูกีจานเนลิตมาโยบริเตนมีเดียเนี่ยมาพบยาทาร์เป็นแม่คริสเตียโนโรนัลโดนี่เนี่ยตาจูเวนตุสมาสันนิมลาเบติงกูเปียวมเลยตามมาบอกชิยูไนเต็ดก็ยกคนในกุญชีลาพบบ้านเนี่ยเลราโยพี่นายบ้านล่าสุดเลยประเด็นนี่เลยตันนี่เลยตาและชีนาโซชินิบอตาจโนลิซี่มาอานี่เนี่ยนาโซยาดรินลีดจีนเนี่ยบอตาเต็งเซบีลาบอตาจิชูอาเบจาร์เนี่ยบอลงเชปีจารีอาลงเลยจีดูดเนี่ยนักกูการจโนยูเกมัชทีกันนี่ไปจโนเย่พาสเนี่ยวลอนี่เนี่ยแชมป์วิวยูเคสบิโดตาเพจลีดกูทำได้เลยพี่นายไอเพจลีดกูมันยาวบิโดฟอลล์ลงจับบอลตั้งสูบาร์เฟซบุ๊กมาซีฟัดดูแชร์เนี่ยไอการนี่จโนพาสเนี่ยจาวลีดชาเซมุซาเซียแอนาลิซลีดจโนต้องตัดปีมาบ้าแชมป์วิวยูเคบ้าไอเพจลีดกูเลยแชร์ลงไปบ้าสปอร์ตลงไปจับบอลอารมณ์กูเชื่อถือมาเลยยี่โรบูเอาอย่างนี้